โอ้ကိုကန့်ဒေတာရဲ့မြို့တော်လောက်ကင်ကိုတင်ပိုက်ဖို့အတွက်အဓိကဖြူဟာကြတဲ့လေးမျက်နှာစီရီကုန်းကိုကိုကန့်တက် MMDAA ကဒီဇင်ဘာလ6ရက်နေ့မနက်ပိုင်းမှာအပိသက်တင်ပိုက်လိုက်ပြီးတဲ့နောက်မှာတော့လောက်ကင်မြို့တွင်ကိုကိုကန့်တက်တွေအချိန်မြွေးဝင်ရောက်နိုင်တဲ့အခြေအနေရောက်နေပြီလို့ MMDAA ဘက်ကပြောလိုက်ပါတယ်။ကိုကန့်ဒေတာလောက်ကင်မြို့ကိုဝိုင်းပတ်ပိတ်ဆို့ထားတဲ့ကိုကန့်တက် MMDAA ဟာစီရီယာဖြူဟာကြတဲ့လောက်ကင်မြို့အဝင်တုံချင်ရက်ကွက်အနီးမှာရှိတဲ့စစ်ကောင်စီတပ်ရဲ့လေးမျက်နှာစီရီကုန်းစခန်းကိုဒီဇင်ဘာလ9ရက်နေ့ကတင်ပိုက်လိုက်ပါတယ်။အဲ့ဒီစခန်းကုန်းကိုကိုကန့်တပ်ကဒီဇင်ဘာ3ရက်နေ့ကလေးကစတင်တိုက်ခိုက်နေတာဖြစ်ပြီးတော့စစ်ကောင်စီတပ်ကပြင်းပြင်းထန်ထန်ခုခံနေတဲ့အတွက်3ရက်ကြာမှအခုလိုစခန်းသိမ်းနိုင်တာဖြစ်ပါတယ်။ဆိုတော့ဒီတောင်ကုန်းကိုရတာနဲ့ဟောစားပလဲအဲ့တောင်ကုန်းရဲ့အနောက်ဖက်ခြမ်းကိုဆင်းလိုက်ရင်ဒါကမြို့တယ်ပဲ။အခုလောလောဆယ်တော့မဝင်သေးဘူးပြန်တော့ဒါပေမဲ့အချိန်မရွေးဝင်လို့ရပြီဆိုတဲ့အနေအထားမှာတော့ရှိတယ်။လောက်ကင်မြို့ဝင်မှာရှိတဲ့အဲ့ဒီတောင်ကုန်းဟာမြန်မာမတ်ဆုပ်တဲ့အပြင်လောက်ကင်မြို့တစ်မြို့လုံးကိုစီမိုးထားတဲ့အတွက်စစ်ဗျူဟာအရာအရေးပါတဲ့စခန်းကုန်းဖြစ်ပါတယ်။ကိုကန့်တက်တွေအခုသိမ်းပိတ်လိုက်နိုင်တဲ့တောင်ကုန်းဟာစစ်ကောင်စီရဲ့ဒေသကုတ်ကယ်စစ်ဌာနချုပ်ဒါကစလောက်ကင်နဲ့ဆိုရင်လဲတမိုင်ကျော်လောက်ပဲဝေးတဲ့အထိကိုဗျူဟာကျပါတယ်။လောက်ကင်မြို့တောင်ဘက်ချမ်းမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေအားလုံးကိုသိမ်းပိတ်ထားနိုင်ပေမဲ့မြို့ရဲ့မြောက်ဘက်မှာတော့စစ်ကောင်စီတပ်စခန်းတချို့ကျန်နေသေးတယ်လို့လည်းသိရပါတယ်။တောက်ကနေကြတော့မှတိုင်းငယ်ဝိုင်းတက်ပြီးပြီးတော့ဒီစိတ်ကြငင်းချလာအောင်ကျွန်တော်တို့လုံတိတ်ချရပြူအောင်ကျွန်တော်တို့ကဖြစ်ပါတယ်တစ်ဆယ်နှစ်ဆက်ခွန်စစ်စင်စတင်တဲ့အော်တိုဘလာ29ရက်နေ့ကစတင်ပြီးတော့စစ်ကောင်စီရဲ့တပ်စခန်းပေါင်း200ကျော်ကိုသိမ်းပိုက်ထားနိုင်ပြီးချင်းရွှေဟော်ကုန်းချန်ကွန်းလုံမုံကိုနဲ့ပန်ဆိုင်မြို့တွေကိုအပြည့်အဝထိန်းချုပ်ထားနိုင်ပါတယ်ဒေတာမျိုးတော့လောက်ကင်မျိုးကိုလည်း MNDA ကိုကန့်တက်ဦးဆောင်တဲ့မဟာမိတ်တပ်တွေကဝိုင်းပတ်ပိတ်ဆို့ထားပြီးမျိုးပပတ်လယ်မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုတခုချင်းစီအဆက်မပြတ်သိမ်းပိုက်နေတာဖြစ်ပါတယ်ခင်ဗျာ။အာပြင်းထန်တဲ့ဆီယောင်ရင်းဆောင်